လံဘီယာနိုင်ငံနောက်ပိုင်းမှာဇန်နဝါရီလ24ရက်ကခီးတဲ့တင်ဘတ်စကားတစ်စီးတိမ်မှမှုဖြစ်ခဲ့ပြီးအနည်းဆုံးလူ10ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရခဲ့ပါတယ်လို့အာဏာပိုင်တွေကထုတ်ပြန်လာပါတယ်။အဲဒီဘတ်စကားဟာနိုင်ငံအနောက်တောင်ပိုင်းကော့ကာပြည်နယ်ရိုဆက်စ်မြို့အနီးကလမ်းပေါ်မှာကြောက်တုံးတစ်ချို့နဲ့တိုက်မိပြီးတိမ်မောက်သွားခဲ့တာလည်းဖြစ်ပါတယ်။ဘတ်စကားမတော်တဆမှုသတင်းကိုတော့မနေ့10ရက်40လောက်မှာတီးခဲ့ရကြောင်းကားကတော့ break ပေါက်ပြီးမောက်သွားတယ်လို့ကောက်ချက်ချထားကြောင်းလဲရိုဆက်စ်မြို့မိသက်ဌာနကတာဝန်ရှိသူတို့ကပြောပါတယ်။ဘတ်စကားမတော်တဆမှုကြောင့်ဒဏ်ရာရသွားတဲ့သူတွေကိုတော့နီးစပ်ရာဆေးရုံကိုပို့ဆောင်ပေးထားတယ်လို့လည်းအာဏာပိုင်တွေကပြောလာပါတယ်။ကိုလံဘီယာနိုင်ငံမှာပြီးခဲ့တဲ့2018ခုနှစ်ကလမ်းမတော်တဆမှုတွေကြောင့်လူပေါင်းကတော့6,859ဦးအထိသေဆုံးခဲ့ကြောင်းလည်းသိရပါတယ်ခင်ဗျာ။